ကဲအားလုံးမင်္ဂလာပါကျွန်တော်ချန်နယ်ကနေပြန်ပြီးတော့ဇူဇူလိုက်ပါဆိုဒီမနေ့21ရက်နေ့မနေ့ရက်တရင်ထူတွေကိုကျွန်တော်ရုပ်ဆောင်တင်ဆက်ပေးမှာဖြစ်ပါတယ်အဲ့ဒီနောက်မှာအာဒေါ်လိုင်းတက်ဖွဲ့တွေကစစ်တပ်တွေကိုမင်းတို့ကပါစူဝမ်းသေးပြီလားဆိုပြီးဖုန်းဆက်မေးနေတဲ့ဗီဒီယိုဖန်ကိုလည်းကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ်ဆိုတော့ပထမဆုံးတင်ဆက်ပေးချင်တာကတော့ကရင်ပြည်နယ်မြို့ဝတ်တီမြို့နယ်တွင်စစ်ကောင်စီလေရင်များကမြို့အနက်အလွန်နှိမ့်ကပ်သောနေရာများအထိပေါင်းကျင်းမှုများပြုလုပ်သွားလာပြီးပြည်သူများအားလုံးမြို့ကိုဆွတ်ခွာထွက်ပြေးနေရကြောင်းသိရတယ်နော်။နေရာကပြည်ရင်အမတ်တိချစ်ကြည်ရဲတရားတော်မြို့ဝတီဖက်မှာမေဆောဖက်တို့ကူးမရဘူးလို့သိရတယ်။ဆိုတော့ဒီဟာမြို့ဝတီတောင်ရင်မြို့ကန်းအမတ်စနစ်ကပ်တွင်ဆက်ဆောင်ပြည်သူများပြိမ့်နေပြီးဒဏ်ရာရပြည်သူများတချို့လည်းရှိနေရွယ်ကိုငင်ကြီးစီရေးပြရန်မေတ္တာရက်ခံပါလိတဲ့တရားကခက်တိမီဒီယာပေါ်ပြထားတာပေါ့နော်ဆိုတော့ဒီဟာအတက်ပေါ်နဲ့တကောထုတ်ပြလာတော့ပေါ့နော်ဒီမှာဆိုတော့ဒီဟာကပေးမိနေတဲ့လူတွေပေါ့နော်ဆိုတော့အဲ့ဒီနောက်မှာနောက်ထပ်တရင်ကတော့ကဲဒီဟာကတော့မြန်မာစစ်ကောင်စီတက်လေရင်မြတ်ကိုအာထန်းလေပန်နဲ့ထဲကိုကျိုးကျုံမှုမစစ်စီရဲ့24နာရီဆုံးကြည့်နေပြီးယနေ့နေ့ပန်းထန်းလေအတက်လေရင်ကင်းလေပြန်တန်းနေပြီလို့သိရတယ်ပေါ့ဆိုတော့ဒီဟာကနော်တွေ့လားအင်းဒီမှာတက်ပေါ်နဲ့တကွထုတ်ပြန်နေတာပေါ့နော်ဆိုတော့အဲ့ဒီတော့မှာကျွန်တော်တို့ကြည့်ရမယ့်ဗီဒီယိုကတော့မင်းတို့ဘာစူဝမ်းသေးပြီလားဆိုပြီးမင်းမြန်နေတဲ့ဗီဒီယိုကိုလည်းကျွန်တော်တို့တစ်ချက်ကြည့်ကြည့်ရအောင်နော်အဲ့ဒီဗီဒီယိုအခါကတော့နမိတ်နဲ့လောပဲရှိတယ်ဆိုတော့တစ်ချက်တော့ကြည့်ကြည့်ရအောင်နော်အဲ့မင်းကလည်းဘာငါလည်းဆိုင်ဘိုးတည်ရမင်းမှာကအဲ့အဲ့မတော်တော့တည်ရမင်းဒီကရာရောအဲ့တော့ဘလုံးကန်တော့မင်းချောင်းမင်းကိုရကြသမီးပဲ။အဲ့ဒါစပင်းနင်းတဲ့မတန်းတော့သူရဲ့လော်ဘီတွေကတော့အာစူဝမ်ကိုတနာရေးအောင်ပါလေ။ဒဏ်ရာတစ်ချက်တောင်မရဘူး။ကြောင်းတက်ပါတည်းပါလေ။ရုံဖောင်းတော့ပါလေ။ကပြောနေကြအောင်နော်။ဆိုတော့ဒီမှာဘလုံးကန်ရင်းနဲ့အာခြေတော့ကိုတန်ရနေစိတ်မပြေရဲဆိုတော့သူကတန်ရရနေတယ်ဆိုတော့တေချာတော့ပြီနော်။တေလားမတေဘူး။အဲ့ဒါဘလုံးကိုတို့မရအောင်အဲ့မင်းစာဒီကဖေသာဒီရန်ကုန်လားရန်ကုန်သားလားအော်မင်းဖင်တိတ်ရာမနေရောမင်းရောကြောက်နေတယ်ကျုံကြီးအတူရဲ့ညီကိုတွေမင်္ဂလာပါနော်ဒီမင်္ဂလာပါပုံဝါပါတာတမန်အကောင်ရကြပဲကျွန်တော်တို့ဟုတ်ပြီအသေးချင်တာမီးမယ်ကွာမင်းအဖြစ်လို့ရရင်ဖြစ်ရောကွာဖြစ်လို့မရရင်မဖြစ်လဲပေါ့ကွာစပိုင်လို့ရလားမင်းလို့ရလားဟာလီးပဲကွာမမူးသေးပါဘူးဆိုမင်းရတယ်ငါတို့ကအခုမှဒီမှာနိုင်ယုံမီတော်လို့စပိုက်ကြီးခေါက်သေးပြုတ်နေပါစားနေတာအဲဂျောနေသေးတယ်เนาะဒီမှာဒီမှာဒေါ်လိုက်တက်ဖို့တယ်ဂျောနေတာစစ်တက်တယ်သူတင်ပြီးရောငါတို့ကငါတို့ကရေသမားရင်မဟုတ်ရေသမားရင်မဟုတ်အတင်းရတော့ကွာမင်းတို့ကာဝဲဦးစီးချုပ်ဒူးကာဝဲဦးစီးချုပ်စိုးဝင်တိတ်သွားကြတာအတင်းရတယ်အဲမဲမဲပုတ်ကြတယ်ဟုတ်အေးမင်းတို့ကတရဲမနေလီးပဲဒါကြီးရောမသိဘူးလားတရင်ဖုံးတာလားนั่นตระเหมอ่องชะกันละเบรนวะลุกกันละละเด้เว้ยเนาะเด้เว้ยไปละเนาะเออว่ะงาโลมาตอซาเลยเมนูปะเรเมยองละไม่กล้าเว้ยเนี่ยโนโนดิผุ่งโลกันละละได้เนี่ยดาย่อไม่ซินซ้าไม่เออโนเมยองละเมนูเมยองละกวนๆตายจวนๆจะပြောกินน่ะงาติ๋ยပြောไล่ให้มันเซฟไล่อ่ะเมนูงาโตซาเลยตรุอ่ะโตเด้มานี่ยีโตเด้มาမျိုးเด้มานี่ละเมนูเลยอ่ะเนี่ยงาโตมาละติ๋ยละตายเย่ดูเรวายอ่อนนี่พี่ตายเย่ดูเรวายอ่อนนี่พี่ตายเย่1 2 3เมียวไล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 เฮลโลนอนนี่จ้าเนาะว่าบักกันนะลูกเมียวไม่จ้าลูกมีลูกคนไงเออเดี๋ยวเมียวโดนนี่แหละงาโลมาเนี่ยชื่อแท้มันไม่รู้ดาว่าโฟนเนี่ยมาสกาบอกดาเว้ยไม่จ้องเสียไปแล้วลูกมาเลยเนี่ยมีลูกซ้อมไม่ซ้ายลูกมีลูกโทรไปไปมาจ้องเลยเนาะชื่อแท้ไม่รู้ดาอะไรวะเนี่ยသာကဟဲ့ပြောင်းငါတို့ပီကျဲတွေတော်တော်မဆော့ဘူးမင်းတို့လောက်ဆောက်တော့ဟောခဏခဏခဏအားကလို့ချောက်ပါပြီအပသားတွေကတော့နော်အဲ့မှာအပသားကဖုန်းတဲ့ကတော့ကြောက်နေတယ်ဆိုတော့ရေကဒေါ်လိုက်တက်ဖွဲ့တွေကအပသားတွေကိုစနေတဲ့ဗီဒီယိုဖန်ပေါ့နော်ဆိုတော့ခုနကကျွန်တော်ဗီဒီယိုကဘာလဲတရင်မတိပြတ်နိုင်တာကတော့ဘာလဲဆိုလို့ဆိုရင်အာပြုံးလွန်ပြောလာပြမှာကတက်ပွဲစစ်တပ်ဖြစ်နေလို့သိရတယ်ပေါ့နော်အခုဖြစ်တက်ပွဲဖြစ်နေလို့သိရတယ်ဆိုတော့ဒီဟာကဒီမနေ့ခင်း21ရက်နေ့နောက်ဆုံးရတင်ထူတွေကိုကျွန်တော်ပြန်ပြီးတင်ဆက်ပေးတာဖြစ်ပါတယ်ဆိုတော့ကျွန်တော်စူဝမ်းသေးပြီလားဗီဒီယိုတွေကစစ်ကွေးကိုမင်းနေတဲ့ဗီဒီယိုဖန်ကိုလည်းကျွန်တော်ကြည့်ရတာဆိုတော့ဒီလိုနဲ့ပဲအဆုံးသတ်ပေါ့နော်အားလုံးကိုကြိုတင်ပါတယ်